ยีมูยาคัมมาซองจีนาคันซาอะด้วยหลุตันยาไหนอคันดายกะอลุษิญอุญญ์หม่องดอญญ์ยินตามองกันหมอมีตาตะสุอำมาตรงติสสารังโกยากั่วตองอุกลาปะญุกะยีมูยาคัมมาซองจีอะด้วยนาคันซาหลุตันจินสะไกมิงกงมิงหวนตองโยจีตองกุมาดอจองตองจองมีอ้องดอมูจาตะยะหันตามณีตุรอติละษิญ အလူကံပုဂ္ဂိုလ်ပေါင်း9000ကျော်တို့အတွေ့စွမ်းပစ္စည်းဖြင့်မပင်ပန်းပါစေခြင်းအကျုံဟာစွမ်းဆန်တော်များရရှိသလောက်ကောက်ခံ၍မိမိတို့ကိုယ်အညာအရှိသည်များစုဆောင်စုပေါင်း၍ရရှိတဲ့စွမ်းဆန်တော်များကိုမန္တလေးအသိဉာဏ်မှတဆင့်ဇဂိုင်းမင်းကုန်းမင်းဝန်တောင်တန်းကြီးတို့ကမှဂျောင်ပေါင်း900ခွန်းဆယ်ကျော်အလူကံပုဂ္ဂိုလ်ပေါင်း9000တရားကျော်တို့အားလူတန်းသည်မဟာတန်ဒုလဒါနမဟာသံဃိက ရေစက်ချဓမ္မသဘင်၌ဟောကြားအပ်သောဘဝတံဖို့အမိရတဲ့တရားတော်အချိန်အဖြစ်ဒနာဤအတွင်ပြီးအောင်ဟောရမယ်တရားဆိုတော့လူရင်းမိအောင်ဘုန်းကြီးတို့ပါဠိတော်ပေါင်းညောင်များစွာကိုစီတန်းပြီးတော့ဘုန်းကြီးတို့ပရိသတ်များမှတ်မိလွယ်အောင်ဟောပါဘဝတံဖို့လို့ဒီတရားကိုနာမည်ပေး ဘဝတခုတခုမှာဘာလဲဥစ္စာဟာတံဘိုးလေးဘယ်ဥစ္စာဟာအနှစ်သာရလဲလူဘဝတခုရပင်ရညာတော်လဲပဲတကယ်တံဘိုးရှိတဲ့လူဘဝကိုငါတို့ရရဲ့လားတံဘိုးရှိတဲ့လူဘဝရအောင်ငါတို့ဘာကိုကြိုးစားရမလဲဘာကိုရအောင်ယူရမလဲလူဘဝရဲ့တံဘိုးဆိုတာဘာတဲ့လဲဆိုတဲ့သဘောတရားများ အသာရိသာရမတိနောသာရိသာသာရဒတိနောဒေသာရဏာတိကိသံတိမိစ္ဆာသင်ကပ္ပဂောဇရာမိစ္ဆာသင်ကပ္ပဂောဇရာမာယုနဲ့အကျဉ်စီလင်းကျဆန်းရအာယုရှိ၍နေကြကုန်သောယေနရာကျင်လူရောနတ်ပါသတ္တဝါတို့သည်အသာရိသာနှင့်အဆိုင်အခိုင်မှမရှိတဲ့တရားနိုင်လည်းပဲ ပါရမတိနောနိသာရာရှိတယ်လို့မှတ်တင်ကြကုန်၏။ပါရိသနိသာရာရှိတဲ့တရားနိုင်ကအသာရဒတိရောနိသာရာမရှိလို့သိမြင်ကြလေကုန်၏။ဒေထောနှစ်ကိုအကအကကနှစ်လို့ပြောင်းပြန်မြင်ကြတဲ့ပုဂ္ဂိုလ်အပေါင်းတို့သည်မိစ္ဆာသင်ကပ္ပဂောဇရာမာယုနဲ့အကျံစီလင်ကျဆရာအာယုံရှိကြကုန်သည်ဖြစ်၍ပါရံတကဲ့အနှစ်စအနှစ်မှန်ဆိုတဲ့တရားကို နာတိကေသံဒီလက်စုပ်လက်ကင်ပိုင်ပိုင်မိမိမယရှိနိုင်ကြလေကုန်သတည်းမိစ္ဆာသင်္ကပ္ပအကျံမှားတာအတွေးအခေါ်မှားတာအတွေးမှားအကျံမှားတာကိုမိစ္ဆာသင်္ကပ္ပလို့ခေါ်ပါတယ်အတွေးအကျံမှားရင်အယူအဆပါမှားသွားတယ် မှားရင်းသွားတဲ့အယူဆများကိုမိစ္ဆာဒသနာလို့ခေါ်ရတယ်။ဒါကြောင့်အတွေးအကြံမှားတဲ့ပုဂ္ဂိုလ်များဟာအယူဆပါမှားတတ်တယ်။အယူဝါဒပါမှားသွားတတ်တယ်။ဒါလိုပြောကြရင်မိစ္ဆာသင်္ကပ္ပကြောင့်မိစ္ဆာဒသနာဖြစ်တတ်တယ်လို့ဒီလိုသဘောကျပြီးတော့ထားပါ။ဒီကနေ့ခေတ်ဘုန်းကြီးတို့ပရိသတ်ကသင်္ကပ္ပလို့ခေါ်တဲ့အကြံအစီအတွေးခေါ်ကိုတက်ကဗေဒလို့ကဘာကသတ်မှတ်တယ်။ ကျန်စီလို့ရလာတဲ့ထိုအယူဆတရားကိုအယူဆနဲ့ပတ်သက်တဲ့အတွေးအခေါ်ကိုဘာလို့ပြောကြပြန်လို့ဆိုရင်ဒသနိကဗေဒလို့ပြောကြပြန်တယ်။အဲ့ဒီဒသနနဲ့တက်ကနှစ်ခုဟာဘာရှိခံဖြစ်တယ်လို့ဆိုခဲ့လို့ရှိရင်ပါရမတ္ထတရားများမပါဘဲနဲ့ပညာပေါ်မှာတင်ပြီးတော့စဉ်းစားရတာဖြစ်လာတာလို့သဘောကျတယ်။ ပါရမတ္ထသဘာဝတည်းမပါမူ၍ပညာပေါ်တင်ပြီးတော့စဉ်းစားစဉ်းစားတော့တက်ကစဉ်းစားရင်စဉ်းစားရင်းနဲ့ပေါ်လာတဲ့အယူဆကဒသနာ
Tarigo Gabama Pinya Yadui Ajina Dama Biro Gaba Binya Shiniga Porto Now like Biro then at Bogoriga then Dilo Chicha Elo Chicha Yama Mesa then Gaba Adui Ajamia Magabi so in Ajusava Madwa Ajusari Malu Aduri Mayan Eri Boguye Bawaha Ni Boundaya Javi Met Lubuama Ba Anima Machide Aka Achimbawane Afishina Dilo Nalea Ayashin Goromia let it do a car. Ma Gandhi called it Mesa Diti Baravaji. Paya Tanfa Yodo. Yes, of Payane, the Rabio Akama. Luga Babio Sura, yes, of Paya. I shame Bayandu, Biobio needed Nipan, Nipan Sura, Davido, Yavi. Ma Gandhi Baravaji. Shambiadu, Biosu needed Nipan Sura, Davido, Yavi. Yes, of Yaga, hey, Ma Gandhi, Nayare, Nipan, Belule, Bio. Hello, Nevan, you don't look so raw. Magani Baravajiga, Payago Biore. Davido Paya, Saziale, Bama Mabuyabu. Oziale, Bama Mabuyabu, Niziale, Bama Mabuyabu. Say, New Ye, Woye, Davido, a cool long piece of name, Mabuyabu Paya. Eda Davido, I do a Nevan, damn you. Now the car. Say, New Ye, Woye, Bello, piece of no. My young Malu Yoga is so in the good Gamagos easy, how good a dwelling. See what was a boy in a bonny busy. Mimi Bonnie, the Zibari, at Mimi Kansan, Nanguin, Majila, or Yoga, and Nizelu. Aya, and Yonzo, my Leleo, Develum Yoga, Chinid, Luma, the Tisoyen. Do Ziwaha, do a dwell, bars easy, Mamishi. Did of Lula and the lady, Diganiki, Johnny, Arojan, Brahman Lavan. Ayaga Bionidaga Araujan Baraman Lavande Poyido Sabishi Dagaro Arauja Barama Lava Sajide Afmandi Danshi Lava Ladaga Ladu Go Arauja Barama Anakimuga Balonelo Saveya Dilu Bior Ladaga Laduri Anakimusure Laga Balonde Sajima Arauja Barama Lava Ayatero Era Vaduga Twilight Maribabu Araujan Baraman Lavan Lupchetwa Anagin ha laji de ku, jamajin ha laji de ku. Hold up, oh, jamma, sajin, as an ain't a witch and a one ain't a nation the lunin ain't a dodging the lun ain't it. Kamagun at bees on that bogo, my jamma, do a dre, kamagun ha. Alagab and yep, beat up boy out on it, do it. Dajo jamajin the loga mabi, chanzajin, the mu molo eraha. Neban, the mu magani, bravaji the vocha. By G. Bob Yabido, Gizan Hori Machin Gorama, Ajano Analegene, Chanle Jamare, Bayoga Mamishu. Taja Jano has Sajin, Ale Sanning there, which in Ale one night, and Nijin the Lulani night. Sandy will be Zone Lo, Chandara, damn you. Chamma Nere, Adwe Jam Chandara, damn you. D. Logama, Sandy will be Zone, Jamara, Daga, Luigi, Pamia, the Chachanda, she did. Take any Ponyido, Yangonu Yangonari. Kabadu Kabadari, a golong nizen. Molin a shingasa, niwen mucho, a di aloashiani jara ha bale. Sabu shara, wofu shara, nibu shara, tidongu dresha. Sani will be zoom is a jamma who live a juza jaya did. Nari bizum live is lotion, they go hanja, zazia bizum, wosia bizum, nizia bizum, jamma yiga kong, a pebega, same yabi lotion, babioja, loga, nibam, eh, dilubioja. I will be your mazala, Luna, my Mesa Diddy, they are chosen about Horet Niyama. Data Dama Nipan Wata, so that Kushi. Hori Bizaka Boma Sandy won a Jama Jim Bizolushi, and Daha Loka Nipam, eh? Digger Niki, Lumianzu, Gavaya Jaga, she did Nijara, Gale, Eri Loka Nipan, she did Nijara. Sabo Bizoin, Loka Nipan, was the Anisia Bizoin, Jama Bizoin. Majamaja, Madame Mada, Zaya, Loya, Loga, Niban, Besu, Bido, D. Loga, Niban, to cheat in Nijara, to get a Luzaria. Magani Baravaji Biora Nero, the Tateve. Magani Baravaji Gales, I need Wolle Dizon, a Jamai Jamar, Tajon Gorama, so Bido, Duvaji, Boga, Genoa, Loga, Niban, Ujavi, Ya, Niban, Hori, Machide, Luzubi, Dua, Bipoga. Pale Daha, Mesa Venga Vagozara. My ရင်နဲ့ကြံစီလင်ကျဆာရအာယုံရှိကြကုန်သည်ဖြစ်၍ရေနရာကျင်လူယောနဘာသာတော်အပေါင်းတို့သည်အာသာရေစာအနှစ်မရှိတဲ့တရားနိုင်ကဗာရမတိနောနှစ်သာရရှိတယ်လို့ယူဆလေကုန်၏။ဗ
ဘာကြောင့်ဒီယူဆပေါ်တာလေးဆိုရင်မိစ္ဆာသင်္ကပ္ပပဲတဲ့ဒိဋ္ဌာရမနိဗ္ဗာန်ဝါဒလောကနိဗ္ဗာန်ဝါဒကိုယူလာကြတာဟာဘာကြောင့်လဲဆိုရင်မိစ္ဆာသင်္ကပ္ပကြောင့်လို့မှတ်အတွေ့အကြံမှားတဲ့အတွေ့အကြံဒီလောကနိဗ္ဗာန်ဝါဒကြီးပေါ်လာလောကနိဗ္ဗာန်ဝါဒကြီးဒီဘယ်အယူဆတစ်ခုဆိုတော့အဲ့ဒါဟာဒသနာဖြစ်သွားအဲ့ဒီလိုမိစ္ဆာသင်္ကပ္ပနဲ့မိစ္ဆာဒသနာယူဆ
ဇာယိနေကြီးဝေယီပြည့်စုံမှုကဗဒါနလာဘေဥ္ဇာကဗဒါနလေကြည့်ရပြီးတော့ဘုန်းကြီးတို့စာပေကဗာပြောတော့ဆိုရင်ဝေဇာနဝေရဏသာဒါရဏဘာဝေနနိဗ္ဗာရဝအိမသာဒနသာဒါနံနာမသာရောဝေဇာနဝေရဏယံသူမျိုးငါဘာတို့နိသာဒါရဏဘာဝေနအမြင်မပြဆက်ဆံ၍နေကြရလေသောကြောင့် နိဗ္ဗာရသာနိဗ္ဗာရရှာမယသောဒနသာစီဝဥစ္စာရဲ့သာရောနာမအနိဗ္ဗာရမြည်ဒီကဒါနန္ဒနာတရားပါပေတည်းမြတ်စွာဘုရားကသမ္မာသင်္ကပ္ပနဲ့သမ္မာဒသနကိုအခြေတည်ပြီးတော့အနှစ်နဲ့အကာခွဲပြလိုက်မာဂဏီပရပ္ပကြီးပြောသလိုစံနေဖို့ပြည့်စုံတာရဲ့လောကနိဗ္ဗာန်သမားတိပြောသလိုစံနေဖို့ပြည့်စုံတာရဲ့ကျမ်းမာရာရဲ့ဒီဥစ္စာဟာလောကနိဗ္ဗာန်မဟုတ်ဘူးတဲ့ တကယ်အနှစ်သာရကတခြားမင်းတို့ပြောနေတဲ့လောကနိဗ္ဗာန်ဟာအကာပဲရှိတယ်တကယ်အနှစ်မဟုတ်သေးဘူးဒိဋ္ဌာဓမ္မနိဗ္ဗာန်ဝါဒသမားလောကနိဗ္ဗာန်သမားတို့မာဂန္ဒီပရပိတ်တို့ပြောနေတဲ့လောကနိဗ္ဗာန်ဟာအကာပဲရှိတယ်အနှစ်မဟုတ်ဘူးဘာကြောင့်လဲစံနေဖို့လို့ခေါ်တဲ့ဒီစည်းဝါဥစ္စာဟာရံသူမျိုးငါးပါးအမြဲတမ်းဝိုင်းနေတဲ့ဆိုတာကိုသိမှသာလို့ဒါလောကနိဗ္ဗာန်ထင်တာဘလောက်ပဲစာ
ဥစ္စာတွေမှာမင်းနဲ့အမြဲတမ်းဆက်ဆံနေဆိုတာသဘောကြထားမှာရင်းနဲ့ဆက်ဆံတယ်မင်းနဲ့ဆက်ဆံတယ်ခေါ်တာတွေများနဲ့ဆက်ဆံတယ်ဘာဆိုသမီးဆိုနဲ့ဆက်ဆံတယ်ရံသူမျိုးငါးပါးနဲ့အမြဲမပြတ်ဆက်ဆံ၍နေကြရလေသောကြောင့်တကယ်ချမ်းသာအစ်စ်မဟုတ်ဘူးလောကနိဗ္ဗာန်စစ်မဟုတ်ဒီစည်းဝါဥစ္စာရဖို့ရန်အတွက်စံနေဖို့ပြည့်စုံဖို့ရန်အတွက် ໂຊສານနေຈະຢາດາເບຈີຊັ້ນວ່າອໍບໍ່ລောက်ໂຊສານနေຢາດາແລ້ວຊ່ວຍຕະລົງລົງແລ້ວອັດແນ່ລຸປີ້ດີຊີບွားຊານနေຢາດາແບແນ່ລຸລောກະນິບານຜິດໄດ້ດາຈັ່ງລောກະນິບານສໍລະຫາດຸກຂະແນ່ຍင်းຖາຢາດາດຈັ່ງຢັດປີ້ດາລောກະນິບານສໍແລ້ວດີຊີບွားຍີດີຫາຍັນໂຕຍຸງາບານແນ່ເສັດສັນຫນີດີກະດຈັ່ງອີອຈ້ອງແນ່ຍັດໂຕຈັ່ງລောກະນິບານອະສິດບໍ່ຮູ້ອາກາໂອອະນິດຖິນປີ້ດໍແມ່ມໍ
ဒါကြောင့်စီးပွားတွေပြည့်စုံပြီးတော့နှစ်ပေါင်း100ကြာပင်ကြာညာတော့လေပဲဒါနကောင်းမှုမရှိဘဲနဲ့ဒီစီးပွားတွေကိုနှစ်ပေါင်း100ကြာအောင်ခံစားသွားတာဟာတို့ပုဂ္ဂိုလ်ရဲ့ဘဝမှာအကပဲလူဘဝတည့်ရတမနဲ့လောက်ပဲနေရနေရဒါနကောင်းမှုနဲ့ပြည့်စုံပြီးတော့နေရရင်အနှစ်ကိုရပြီးတော့နေရတာမဟုတ်လို့ဘဝရဲ့တန်ဖိုးသည်ဒါနကောင်းမှု ဘဝရဲ့အနှစ်သာရသည်ဒါနကောင်းမှုဆိုတာသဘောကျပေးသနာဝေရဏယံသူမျိုး၅ပါးတို့နှင့်ဘာဒါရဏဘာဝေနအမြဲမပြတ်ဆက်ဆံ၍နေကြရလေသောကြောင့်နေသာရသနေသာရရှာမရသောတဏ္ဍသာစီဝဥစ္စာရဲ့သာရောနာမအနှစ်သာရအမိဒီကဒါနံဒါနတရားပါပေသည်ယံသူမျိုး၅ပါးနှင့်ဆက်ဆံ၍နေသောကြောင့်စီဝဥစ္စာရဲ့အနှစ်သာရသည်ဒါနကောင်းမှု စည်းဝါဥစ္စာပြည့်စုံခြင်းဆိုတဲ့လောကနိဗ္ဗာန်သည်အကပဲဒုက္ခနဲ့ယင်ထာရသည်ကတကြောင်ယံသူမျိုး၅ပါးအမြဲတမ်းဝိုင်းပြီးတော့စောင်းမြောင်းနေသည်ကတကြောင်ဒီအကြောင်းနဲ့ရကြောင်ချမ်းသာအစစ်မဟုတ်အကပဲလို့သဘောကျနောက်တစ်ဆင့်တက်ကောင်းပြီဒါနကောင်းမှုဆိုတဲ့စည်းဝါတွေကထုတ်တဲ့အနှစ်တော့တပည့်တော်များရပါပြီနောက်တော့ဘဝမှာတကယ်တန်ဖိုးရှိတဲ့အနှစ်ကိုဘာများယူစရာရှိပါသေးတယ်လို့ဆိုရင် ဘဟုရောဂနံသာဒရဏဘာဝေနနေသာရသာဣမသာဇီဝိတသသီလံနာမသာရောဘဟုရောဂနံ96ပြာနာယောဂတို့နေသာဒရဏဘာဝေနအမြဲမပြတ်ဆက်ဆံ၍နေကြရလေသောကြောင့်နေသာရသာနေသာရရှာမရသောဇီဝိတသသက်ရှိကြရတဲ့ဘဝတစ်ခုရဲ့သာရောနာမနေသာရမိဒီကသီလံကိုကျင့်တရားပါပဲဒီဘသူကဘလောက်အသက်ရှိတယ်ပဲပြောပြော
Miduga, Mimia, Jamma, Bade, Bebio, Bio. Only the Lebio Jade, Jimmyarum, Ni Dang Ho, Ni Le Ho, Nya Le Ho, Jamma Yi de Gaune, Jamma Yi de Gaune. Jamma Yi Gaune, so that Jimon and Yara, and Bonito say Tato, Singin Bidava. Passing in Tala the left. Palido de Cushide. Rogo, Rogo di Bandi, Osadi, Gadamonu, Go Bandi, Rogo di Osadi. Bandi Bunajido Mudomia Zafaya. Rogo, Rogo di Yoga, Yoga, Lo Osadi, Loga, Mabioni, Javarevaya. Yahando de Vapaya made. Loga, my Yoga, Yoga, Lo Biodemia Zafaya. Gadamo Vedia Gurogo di Roga, we Osadi, so up by the Lefaya. The Yangu Roga, Lo Suya Mavale. A meal. Yes, Rafaya, I feel tobo. Roga di go, Beku, Rubana, made Nadi was an am. Beku Jinaya, Rogo di Edandi was an yoga so that Dizagaha. Rubana, Yudaya, Doja di was an amipede. Yoga, so I shook the Yangu, Kore. Yes, Rafaya, a pee. Yoga, so I point to breathe up, Mother Talaido, shook the ya. Yoga, how we then am hopeful. A yoga yen nizet dango, kanzare the boliga ma widena. Yoga sura ha deja jijin, pura ha yoga no. Ira ha yoga. Abune e nizelo ponido yoga pichara. Down dene sure, but we done nizayen yoga. Yuzi jala de sure abodadi, poesire sure abodi, nizayen yoga. Negan doga senna iloga, pule de pichin, dea li, dea don't love sheep. Yanni sound of yung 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 yuacha. Eddie Abune Ego, they said they would obey the Kanjibala. Sanai Logan in Nibula, Yandi, Nana, you were Jana Ijaro, Jipianji Kokoko, Belumiani like Malelo, Illuchin Yoga, Maya and Babe Bio Bio. As she have Mata, Yoga Sura, Yuk, Yosura, Buddha, Ira, Yuk, Dongan Lushara, Yuk, Taugan is the Bosura, Yuk, Dongan is the Bosura, Yuk, Puezida the Bosura, Yuk, Yuzida the Bosura, Yuk. The Kandaji de Kuloma, any yogi, let me do Nisan Nilu, Yoga Pshita. The yogi, Nyada Nide, a chain, Jamare Koral. The yogi, Pogiano de Kugu, longer a chain, Yoga Pshitelo Korababe. Did a boy to Yojinaga, Yodea Yade a chain, Sa Bido, Maru Yoga de Yabi, Lu, the Boja Tama. Boyo got a diva lido, Yagrego, Mabia Pusin and Gini de, or Yoga Sura, Yodea. Ah, holy, you the Yasu, Kanaji, Yat, Hare, wouldn't have been a big out of so that Janet Nakana leave up with Tava. You will Kanda, I yard it, I say, I my yoga, she may be Surago, Sompia Tama. The Loma Sunday Chamatang, I jump my head so be the barrel, or you don't hold that a bayna look dama. Your ziwi de ziwi damato. Your ajimbogo, Arauji, Arauja Mato. Arauji, and now gained the bonnet, Arauja, Madonna, and now gained it with a monthly hot dip. And now gained a bogo gabarele, not Jamma dave, Mangaline. Jamma in Babylon, a vest she dave, Mangaline. Jamma de Boguri, Mango, Arauja, ma. A vest she de Boguri, Mango, Ziwidama. Di manaba way yaw lying, Jina Madina, Mada. Jina Madina, Jim Mandayam. Mada Jimu in the Jagon, the Vada, Vada, Wado, the Kaina Gopin Lagan, Wazaya, Nopin Lagan, Mana, the Savian Lagan, Dosari, Dan Magoni, Agenda, was an indeed Jinda Legon E. As I see the Bugurigan, as I see the vessel, Manly, the Beater, Dosari Nere, Jojo, Badate. Jamare Bugurigal, and I jamma the other head, so the Mante Beater Guduri, maybe Dosari Nere, go Yojo, Badate. Dayo, I mean, maybe I sing in the Yama. You the young, I yard it, I sing, I sang, other than yoga, she need be, maybe I sing him. Dayo, the Luba Lobe, Jamma, but a job, you she needed, Ludang, Majama. You the young yard had a Lu Aloha, Majama, who yoga in it, you vessel that Mata Taro. Dido, Magani, but a vajiga. Dosa look on the look on Nago, a junkan. One by Gina, Yabaji, Bobo, Yabita, the Vido, Jamma, Nira, Haloga, Neman, Payalo, Bello, Bio, Bioba,
တကယ်နိဗ္ဗာန်အစိတ်ကိုသူနားမလဲကျမ်းမာခြင်းပြီးပြောလို့ရင်ဘဝရဲ့အနှစ်သာရလို့သူထင်မိလို့ပြောတာဒီကျမ်းမာခြင်းဟာဘာတွေနဲ့ဆက်ဆံရတယ်လဲအနာယောဂာနဲ့အမြဲတမ်းဆက်ဆံတယ်အသက်ရှိခြင်းသည်ဘာနဲ့ဆက်ဆံရတယ်အနာယောဂာနဲ့ဆက်ဆံတယ် ငါကျမ်းမာတယ်လို့ဘယ်တော့မှမတွေ့ပါနဲ့ငါရုပ်ရှိရင်ယောဂရှိနေပြီလို့တွေ့တာထားလိုက်တော့ဒါကြောင့်ဘဟုရောဂာဏကုသေ၆ပြအနာယောဂန်တို့နဲ့သန္တာရဏဘာဝေနအမြဲမပြဆက်ဆံ၍နေကြရလေသောကြောင့်နေသာရသာနေသာရရှာမယသောဒနသာနေသာရသာနေသာရရှာမယသောဇီဝိတန္တသက်ရှိရတဲ့ဘဝတစ်ခုရဲ့သာရောနာမအနိသာရမြည်ဒီကသီလံကိုခြင်းတရား အသက်ရှိဖို့ကျမ်းမာဖို့ကပဒါနလာကိုခြင်းတရားကောင်းဖို့ကပဒါနလာစီစစ်ကြအသက်တွေရထောင်ရှင်ရှင်နှင်းရှိပါစေကိုခြင်းတရားမရှိဘဲနဲ့ဒီလူသက်ရှင်နေရင်ဘာမှတန်ဖို့ရှိပါဠိတော်တစ်ခုယောဇာဝောသတတံဇီဝေတုတ်တိလောအာသမဟိတော်ဧကဟံဇီဝိတံသေယောသီလဝန္တသဇာယိနောယောဇာအကျင့်ပုဂ္ဂိုလ်ဒီကအာသမဟိတော်မိမိရဲ့ကိုယ်နဲ့နှုတ်ကောင်းစွာ ສ້າງຕົງຍິນບໍ່ຊິວ່າເບເລຍດຸດທີລໍກູຈင်းທີລາບໍ່ຊິວ່າເບເລຍວົດທະຕັນນິປ້ອງດຍາກາລາຈະອອງຊີວີຊີວີຍະອະເກວີເທດຊິນຫຼິດເນຍະເຊກາມູກູຈင်းດຍາບໍ່ຊິບູກູນະນຸກູບານແນມມາບໍ່ທິ້ງມູມິມິຍະກູນົ້ນນະບໍ່ມາທິ້ງແມ່ນະທີລັດດຍາກິ້ນປີ້ດໍລູດຍາວ່າວົດທະຕັນຊີວີຍະຫນິປ້ອງດຍາຈາງວ່າເທດຊິແມ່ຊູວ່າຊຸ ရောစာခြင်းပုဂ္ဂိုလ်ဒီကဒုတိယကိုခြင်းသီလမရှိပါဘဲလေဝသတ္တန်နှင့်ပေါင်းတရားကာလကြောင့်စေဇီဝိယကေဝေသက်ရှင်ပြေနေရဇေကမူတသထိုးကိုခြင်းတရားကင်းသောပုဂ္ဂိုလ်ဤဇေဝနာတော့နှင့်ပေါင်းတရားကာလကြောင့်သက်ရှင်ပြေနေရခြင်းထံသီလဝန္တသာသီလနှင့်ပြည့်စုံသောပုဂ္ဂိုလ်ဤဧကဟံတဏိတယတဏနှင့်မြဇီဝိတသက်ရှင်ပြီးတော့နေရခြင်းကသာလင်သေရောမြတ်၏ ကိုယ်ချင်းတရားနဲ့ပြည့်စုံသောပုဂ္ဂိုလ်ဟာတမန်နဲ့လောက်တရက်လောက်ပဲလူဘဝနေရနေရအဖို့တံပြီးတဲ့အားကြောင့်တော့ကိုယ်နဲ့နှုတ်ကိုထိမ့်သိမ့်ပြီးတော့နေသွားလို့သီလဆိုတာကိုယ်နဲ့နှုတ်ကိုထိမ့်ထားတာကိုယ်နဲ့လွန်ကျူးတာနှုတ်နဲ့လွန်ကျူးတာတွေကိုမလွန်ကျူးတော့ဘူးဟဲ့ဆိုတဲ့ထိမ့်ထားတဲ့သဘောလေးသီလအဲ့ဒီသီလမှာစေရနာသီလံကိုယ်နဲ့နှုတ်ထိမ့်မယ်ဆိုတဲ့စေရနာပါတယ
Hola. Dajo, Tanwara, Aya, Vadigo, Gauyade, Sirena, Vilan, Aya, Sirena, Gauyade. Awi, Digamo, Vilan, Aya, Wiridigo, Gauya. Vilane, Dizo, Yen, Sirena, Ye, Vadie, Wiridie, Dideyan, Tolu, Yabido, Tesiana, Mulu, Boa, they put an eh. Vila, Messi, Vene, that Tesiame, Solution, oh. Sirena, Vilale. Meshi, Wiridi, Dilale, Meshi, Manwara, Dilale, Meshi, oh. Conendo go sound me, so red, the dealer machine. Conendo sound me, so red, Sirenale machine. Conendo ne, Malon Jubi, on tame me, so red, Wiridi, Lemachine. Silo, Walo, Avesh, and Yada, ha, ne bounday, Jaja, Bamia, Dambushi, Madele. Cojinde, again, at Bugu, had the yellow bear, and ne bounday, Avesh, Jaja, Duma, Bari, don't so. Baba Gogidi that Abu Gizri Magon that didn't be that she had a Bamada digger and a Mahadin Boga Zani Niki Sadi Bamada de Adi Luang Bido. Don't that moody a Golumpia Zida de Gojin de Yamashige. Oido Bredamia, Luloga and Inet, Mura Miraya, the Kuye, Kamedu Mesa Zara, the Kuye, Eri Nakulago, Lun Juju, Laisa, me. Dilu ye bawa ha de lang maya nang bu sura de jar. Wido bari dam ya bu di. Dura mire ya mu de go mu ye tau sare mu de go alun ju lai sa. Kame du me sa sara mu de go lai sa. Eri di na kula lun ju mi da ne dilu ye de lang ni ha de bi bi akong so yok dwa. Eri de ari na da na mu ga so le ong me so ye no bi yo na lang tu bu ma lwe ro. Go jen de ya bi da ha. Pa ma da di kare na. Mimi ye bawa dude ye de go me gong de so de a chang chang pamada go bawa ji bawa ye si bawa ye de go me gong de so de pamada taya di hu do a chang chang
มหาติญจี้เจสว่าซอโภกะษาเนสีบัวยีจี้บัวยีโตยะซงชงเปียเปียจินโตกิสติยောက်อีโตติยะมะก้องจุนอตติยะมะก้องจุกะยินญะเทวะปริตันอุปกิสติเผปริตะเทโกเปวนเวนโกยินเตยะเจเตปุคคโกปริตะอเลยောက်บีโซเรอะคาจะโตเมงกุบุโตเมญนากะเตญูงเกอวิตาระโต ยนติยนต์เนี่ยปริตอะเลก็วนยัดตะเดโกจินเตยาเป็ดเตปุคคะปริตอะเลมาญุญุงงเงยนติยนต์ผิดนี่ตะเดดิถ้าตัตติยะมะก้องเพสัตถุฏฐะมะก้องเพก็ตัมมงลงกาลังกระโดดติเตกานิโกจินเตยาเกเนี่ยปุคคะริหาตุยตุยเววเวญีญีญูญูอ้อๆเฮ้ๆเนี่ยแกบายูบาตะซาซาเนี่ยญีญูพี่တော့เตยัดตะเดสัตถุฏฐะมะก้องเพเป็นสัมมะมะก้องเพก็ทุกขะติวินิปาตันนิริยังอุปปะเปสติ ไอ้นี่หลุตัวได้บวชหากาวเนี่ยเนี่ยเราย่อผู้ไม่เลื่อยบ่มากาวเนี่ยเนี่ยตายกถาเวโกจินเตยเป็ดดิโลกมาแล้วจี้บ่มากาวเนี่ยเนี่ยย่อถาเวโกจินเป็ดเนี่ยปกโกดิกาวเนี่ยเนี่ยเป็ดตึกย่อใส่กาลุชมอย่อถาတော့ชื่อရှင်ชื่อไม่ป่อเลยถ้าไอ้ด่าดิแท้ไม่ตั้วน่ะมากาวเนี่ยเนี่ยมากูจินเตยเป็ดดิหลุฤดีสุนี่เลยโซดาบ่งนี่โตเปล่าเสียไม่รู้เนาะยากုံเนี่ยบ่กูมอเตอร์กาลันนี้ผ่าတော့หลุบ้าง 2,000 ထောက်လာတာကိုကျင့်တရားပြည့်တဲ့ပုဂ္ဂိုလ်ရဲ့အနေအထားဌာနဟာမကောင်းဘူးတဲ့ဒါကြောင့်ကိုကျင့်တရားကင်းသောပုဂ္ဂိုလ်တွေထိုမကောင်းချိုးငံမျိုးနဲ့အသက်ရှိနေရတာမို့လို့နှိမ့်ပေါင်းတရားပဲကြာကြာအသက်ရှိခြင်းကြမ်းမှခြင်းဖြင့်သီလမရှိသူအတွက်ဘာမှတန်ဖို့မရှိဘူးဒါကြောင့်ဒုတိယဘဝရဲ့တန်ဖို့ရှိတဲ့အနှစ်သာရဟာဘာတဲ့တုံးဆိုရင်ကိုကျင့်တရား ပထမဘဝရဲ့တန်ဖိုးရှိတဲ့အနှစ်သာရကဒါနာပြောခဲ့။ဒါကြောင့်ရောစာဝဒသတ္တံစီဝေဒုတ်သီလောအာသမဟိတောဧကဟံဇီဝိတံသေယောသီလဝန္တသာဇာယီနောရောစခြင်းပုဂ္ဂိုလ်သည်ကဒုတ်သီလောမိမိရဲ့ကိုယ်နှုတ်နှလုံးကောင်းစွာဆောင်သုံးခြင်းမရှိပါဘဲလျက်အာသမဟိတောကိုယ်နှုတ်နှလုံးဆောင်သုံးခြင်းမရှိပါဘဲလျက်ဒုတ်သီလောကိုခြင်းသီလကင်းခွာသည်ဖြစ်၍ ဝသာတတနှင့်ပေါင်းတရာကာလကြောင့်စေစီဝေးရအကေသက်ရှိ၍နေရဇေကမူဒါသာတို့ကိုရှင်တရားပြေသောပုဂ္ဂိုလ်၏ဝသာတတနှင့်ပေါင်းတရာကာလကြောင့်ဇီဝနာတော်သက်ရှိ၍နေရခြင်းထံသီလဝန္တသာသီလနှင့်ပြည့်စုံသောပုဂ္ဂိုလ်၏ဇာယီနောအာရမဏုလက္ခဏုဆိုတဲ့ဇာနာပဖြင့်ရှုမှတ်၍နေလေရှိသောပုဂ္ဂိုလ်၏ဧကဟံတဏိတယတဏနှင့်မြစီဝိတသက်ရှင်ပြီးတော့နေရခြင်းကသာလံသေရောက်မြတ်၏ ဘဝရဲ့တန်ဖိုးရှိတဲ့အနှစ်တစ်ပါးရပြီမိစ္ဆာသင်္ကပ္ပအတွေးအကြံမှားတဲ့ပုဂ္ဂိုလ်များကတော့အတွက်လွဲတဲ့အဲ့ဒီနေရာမှာကိုရှင်တရားဘာအရေးကြီးလဲကွာစားရဖို့အရေးကြီးသီလဆိုတာဘာအရေးကြီးလဲကွာဝတ်ရဖို့နေရဖို့အရေးကြီးသီလဆိုတာဘာအရေးကြီးလဲကွာအများမိုးကားရေတော့တောက်လိုက်ရုံပေါ်တုတ်တက်ဖို့အရေးကြီးတယ်လောကနိဗ္ဗာန်သမားများအတွေးကြံမှားရင်ဒီလိုဖြစ်တယ် เนี่ยสอพะก็ดาวโกเปียงญาณลั่นพี่รอบวชเยอะเนหาโกจินเตยะโซดาน่ะเลยจะบะสิณัฏฐสินเตยောสาโวทาตตันสีเวกุติโตหีนะวิริยอเอกหังสีวิตันเตยอวิริยะมาราวะอดอดันหลังยောสาจินปุคคโกติกากุติโตปิ้งจิญีงวยละติภิ่ยล้วยหีนะวิริยอมิมิเยเยยินะลุงละวิริยะเตโก မိမိရဲ့ရည်ရင်လှစွာသောလုံးလဝရိယာတွေကိုလျှော့ချထားသည်ဖြစ်၍ဩသာသတ္တနှင့်ပေါင်းတရားကာလကြောင်းစေစီဝေးရအကေဝေသက်ရှင်၍နေရဇေကမူသာသာတို့လုံးလဝရိယာကင်းပြင်းသောပုဂ္ဂိုလ်ဤဇေဝနာတို့နှင့်ပေါင်းတရားကာလကြောင်းသက်ရှင်၍နေရခြင်းထက်တန်လမြင်းမြင်းမြန်မြန်ဝရိယံသမ္မပါဒံလုံးလဝရိယာကိုအာရဘတော်အာရဘံတသအာထုသောပုဂ္ဂိုလ်ရဲ့ဧကဟံတဏိတယတဏနဲ့မြတ် ဇီဝိတံသက်ရှင်ပြီးတော့နေရာချင်းကသာလင်သေရောက်မြတ်၏ဘဝမှာတန်ဖိုးရှိတဲ့အနှစ်တစ်ခုတတ္တိယအဆင့်ထုတ်လူတယောက်ဟာနှစ်ပေါင်းတရားကာလကြာအောင်သက်ရှိ၏ဒါပေမဲ့ထိုအသက်ရှိနေတဲ့ဒီလူဟာဘယ်နဲ့ကိုးသီတော်ပြင်းလိုက်တာဟိနဝရိယောဘာမှကြိုးစားခြင်းနဲ့စိတ်မရှိဘူးလုံးလဝရိယာကင်းလူပြင်းတယောက်နှစ်ပေါင်းတရားကြာအောင်သက်ရှိနေပေမဲ့သူ့ဘဝတန်ဖိုးမရှိဘူးတဲ့ ကိုချင်းတရားတော့ကောင်းတော့ကောင်းသားပဲကိုချင်းတရားကောင်းပြီးတော့အမြဲတမ်းစားကအိခါနဲ့နေဘာမှမကြိုးစားခြင်းနဲ့လူပြင်းတို့ရဲ့ကိုချင်းတရားဟာလည်းထိတ်တန်းမရောက်သေးဘူးနော်ကိုချင်းတရားကောင်းပင်ကောင်းကြတော့လည်းပဲပြင်းနေတဲ့လုံလဝရိယမရှိဘူးဆိုရင်အဲ့ဒီကိုချင်းထိတ်တတ်ဖို့မလွယ်ဘူးဒါကြောင့်
Ujin de yan bo ma a tut de ku ta lai ba. Dai ne ye wo ye so de loga kaung sa ye atwe ju san me so de ye yin ne saita wiriya. Gandara nau ye myo kaung twi ma phi de de a ku tho re ma phi aung phi pi de a ku tho re ko pai ne aung ma phi de de ku tho re ko phi aung phi pi da ku tho re tu bwa aung ji thwa aung ju san me he so de saita a da ko wira lo kho. Wira ko di ka ni do long la pyu da ju sa da a thut da. Daiye wira pou ye adeibe ga li ye yin na ko kho. Wira ye yin ne tabo wiriya ye yin de pogo ye saita dilo da jang wiriya so da ba de dong so yin ye yin de pogo do ye tabo da ye yin ne pogo do ye saita ti wiriya dilo ma ye yin mu ga be nyan twa ye yin ya ma le tat da pya da nyin sei da khu da dai da ye ya ma la a da ga du sai da ya da ye yin na ma ho ve nyan twa ye yin ya ma le Sai ni ji wu ji a dwe nga ro ha tama ziwita ani ne ju sa me kaung ne longan ko ye da di wiriya dana mila bhavana longan ni ko ye a thet thikan ju sa me da wiriya di lo da yo ko yin de ya blaw be kaung ni ni ye ne long la wiriya ma shi yin di lu ye bwa ha ba tan bu shi da bo a pi so ma ya de bu nit thara a pi so ma ya de bu ကိုချင်းတရားကိုဝရိယနဲ့စပ်ပေးလိုက်ပါကိုချင်းနဲ့ကြိုးစားခြင်းနဲ့တွဲမှအဲ့ဒါဟာထိတ်တက်သွားတယ်ဒါကြောင့်ရောစားခြင်းပုဂ္ဂိုလ်ဒီကဝသတ္တံကိုတိတော်ပြင်းရင်ကြီးငွေလာသည်ဖြစ်၍ဟိနာဝိရိယမိမိရဲ့ကြိုးစားမယ်ဆိုတဲ့အထုံမယ်ဆိုတဲ့ရဲရင်တဲ့စိတ်ဓာတ်လုံလာဝိရိယတဲ့ကိုလျှော့ချထားသည်ဖြစ်၍ဝသတ္တံနှစ်ပေါင်းတရားကာလကြာအောင်ဇီဝေရခဲ့ပြီသက်ရှင်ပြီနေရဇေကာမုတ္တသတုလုံလာဝရိယကင်းပြင်းသောပုဂ္ဂိုလ်ဤဇီဝနာတော်နိဗ္ဗာန်တရားကာလကြောင့်သက်ရှင်ပြီနေရခြင်းတည်းတန်လမြင်းမြင်းမြန်မြန်ဝိရိယသမ္မဘာဒံလုံလာဝိရိယကိုအာရဘတော်အာရဗန္တသအာထုရနေသောပုဂ္ဂိုလ်ဤဧကဟံတဏိတယတဏံနဲ့မြတ်ဇီဝိတံအသက်ရှိပြီးတော့နေရခြင်းကသာလင်သေးရော့မြတ်ဤဓာတိယထုတ်လာတဲ့ဘဝမှာတန်ဖိုးရှိတဲ့အနှစ်သည်ရဲရင်တဲ့စိတ်တက်လို့ခေါ်တဲ့ဝိရိယသုံးခုဖြစ်သွားပြီနောက်တစ်ခုတက်အောင်ဆုံးဇီးဘွားရဲ့အနှစ်ဒါနလည်းရပြီအသက်ရှိတဲ့ကျန်းမာတဲ့အနှစ်ပါတဲ့တုံးသီလတရားလည်းရပြီအသက်ရှိခြင်းကျန်းမာခြင်းရဲ့အနှစ်ဝရိယလည်းရပြီဒါလောက်နဲ့လုံလောက်ကြလားလို့ဆိုတော့ယောဇာဝသတတံဇီဝေဒုတ်ပညောအတမဟိတောဧကဟံဇီဝိတံသေယောပင်ညဝန္တတဇာဟိနောရောစားခြင်းပုဂ္ဂိုလ်ဒီကဒုတ်ပြင်းရောအသိဉာဏ်ပညာမရှိပါပဲလျေတပိုက်အာသမဟိတောမိမိရဲ့စိတ်ကိုမိမိလိုတဲ့နေရာမှာထားနိုင်ပါပဲလျေနေ့အပိုက်ဝောသတာတနှစ်ပေါင်းတရားကာလကြာအောင်ဇီဝေဇီဝေယကေဝေသက်ရှင်ရေနေရဇေကာမူတသထုပညာကင်းကိုယ်စိတ်ကိုကိုလိုတဲ့နေရာမှာထားနိုင်နေဆိုတဲ့သမာဓိကင်းသောပုဂ္ဂိုလ်ဤဇီဝနာတော်နှစ်ပေါင်းတရားကာလကြောင်းသက်ရှင်ရေနေရခြင်းတက်ပညာဝန္တသာပညာနှင့်ပြည့်စုံသောပုဂ္ဂိုလ်ဤဇာယိနောလက္ခဏုပ္ပဇံအာရမဏုပ္ပဇံဆိုရဇာနာပပိရှုမာရေနေလိရှိသောပုဂ္ဂိုလ်ဤဝါသမာတိနှင့်ပြည့်စုံသောပုဂ္ဂိုလ်ဤဧကဟံတဏိတယတဏံနှင့်သာဇီဝိတံသက်ရှင်ပြီးတော့နေရခြင်းကသာလင်သေရောမြတ်ဤဒီပါဠိတော်ဘက်မှာတရားကိုနှလုံးပြပါပဲရှင်နာကဘုန်းကြီးဆင်ပေးခဲ့တာလေးမမေ့လိုက်နဲ့စီးပွားရဲ့အနှစ်ဒါနာအသက်ရှိတဲ့ဘဝရဲ့အနှစ်နံပါတ်1ကကိုခြင်းတရားအသက်ရှိတဲ့ဘဝရဲ့အနှစ်နံပါတ်2ကဝရိယတရားဒါနတွေလည်းပြုပါပြီသီလတွေလည်းပြည့်စုံပါပြီဝရိယနဲ့လည်းပဲကျူးစားပါတယ်ဘလောက်ပဲကျူးစားနေနေဒါနသီလအခြေခံပြီးတော့ကျူးစားတယ်ဆိုတော့တို့လုံးလာဝရိယရှင်သည်တည်ငြိမ်သောစိတ်မရှိဘဲနဲ့ကျူးစားနေရင်အေးနောက်ကပဲ့မပါတဲ့လှေကြီးပင်လေတဲ့လွတ်လိုက်တယ်လို့ဖြစ်လိမ့်ပဲမပါတဲ့သင်္ဘောကြီးပင်လေတဲ့လွတ်လိုက်တယ်လို့ဖြစ်လိမ့်မယ်။တည်ငြိမ်တဲ့စိတ်ဆိုတာလေးနဲ့ကြိုးစားမှတို့ကြိုးစားခြင်းဟာခီးရောက်။တည်ငြိမ်သောစိတ်မရှိဘဲနဲ့ရောက်ရက်ခတ်ပြီးတော့ကြိုးစားနေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကကြိုးစားခြင်းတွေခီးမတွင်ဘူး။ဒါကြောင့်တည်ငြိမ်သောစိတ်စာပေကဒါကိုသမာဟိတစိတ်လို့ခေါ်တယ်။ကိုယ်စိတ်ကိုကိုလိုတဲ့နေရာထားပြီးတော့မှစိတ်ဆိုင်စူးစူးကြိုးစားတဲ့အခါကျတော့မှဒါခီးတွင်။ဒီစိတ်ဒီနေရာထားဒါကိုကြိုးစားမယ်ဟဲ့ဒီလိုမှဒါလေးနည်းနည်းလှုပ်လိုက်တော့ကြောင့်ဟိုနေရာလေးပြေးလှုပ်လိုက်ဟိုစားပြေးလှုပ်လိုက်အာဘယ်နေရာဖြစ်ဖြစ်အကုန်လုံးသူပါရကြီးပဲဟိုဟာလေးလည်းနည်းနည်းဒီဟာလေးလည်းနည်းနည်းဟိုဟာလေးဆက်ဆက်ဒီဟာလေးဆက်ဆက်နဲ့ကျိုးတော့ကျိုးစားနေတာပဲအေးနှစ်ပေါင်းတရာ
ကြောင်ကျူးစားပြီမှာဟိုဟာလေးနည်းနည်းဒီဟာလေးနည်းနည်းရှောက်ပြီးတော့ဆက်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 လုံနေတဲ့ပုဂ္ဂိုလ်ဟာခရီးမတွင်ဘူးတခုတည်းကိုစိုက်ပြီးတော့ကျူးစားသွားတဲ့ပုဂ္ဂိုလ်ကြတော့တခုတည်းနဲ့လောကမှာထိတ်ကိုတက်သွားတယ်ဒီလိုကိုဒါကြောင့်စူးစိုက်တဲ့စိတ်စာဘီကဒါကိုသမာဓိတဆိတ်နောက်တစ်နည်းပြောရင်တော့တည်ငြိမ်သောစိတ်သမာဓိဒါရှိရပါလောက်ပဲကျူးစားနေနေဝရိယကြီးနဲ့အပြည့်
ဒီကိုလေရအောင်ယူတည်ငြိမ်သောစိတ်ကိုလေရအောင်ယူစူးစိုက်သောစိတ်ကိုလေရအောင်ယူတည်ငြိမ်သောစိတ်စူးစိုက်သောစိတ်နဲ့ဝရိယကိုကျင့်တရားတွေတွဲလဲလို့ရှိရင်ဉာဏ်ဆိုတဲ့ပညာအလိုလိုလာတယ်ဒီမှာဘဝရဲ့တန်ဖိုးရှိတဲ့အနှစ်သာရကိုဆင်လိုက်တော့ဝရိယရဲ့ထိတ်နာတာဘာတက်လာတယ်လဲဆိုလို့ရှိရင်တမာတိတက်လာတမာတိနေတော့ပြည့်စုံပါပြီပြီးရောလားစိတ်ကလေးဒီနေရာထားလို့နေတယ် နေရုံနဲ့ဒီစိတ်ပြီးပြီလားလို့ဆိုလို့ရှိရင်မပြီးသေးဘူးစူးစမ်းဆင်ခြင်နဲ့ညံဆိုတာပါအောင်မှာအဲ့ဒီဟောဒီတည်ငြိမ်တဲ့စိတ်ဟာထက်မြက်စူးရှာတဲ့သဘောရှိစူးစမ်းဆင်ခြင်တဲ့သဘောမရှိဘဲနဲ့ငြိမ်းနေလို့ရှိရင်အဲ့ဒါအိပ်ပျော်နေတာတဲ့တယ်မထူးဘူးတခါတခါတမာရီလွန်ရင်အိပ်ပျော်သလိုလိုဖြစ်ဖြစ်နေတယ်ကိုတရားစခန်းထဲကြတော့ဒါကြောင့်တည်ငြိမ်သောစိတ်ကိုနောက်ကဘာတက်ပေး
ဒီနေရာဘုန်းကြီးတို့ပြောခြင်းတဲ့ညံကသိဗံဝိဇာပညာတွေကိုတတ်သိတဲ့ညံမျိုးကိုမဆိုလိုပါဘူးအဲ့ဒါတွေကတော့အကပါပဲတဘောဝါစာတဏ္ဍစာပါပဲမန္တရာတို့အနှစ်ရတဲ့ညံမျိုးဆိုတာကခန္ဓာကိုဖောက်ထွင်းသိမြင်တဲ့ညံကိုပြောတာဒါကြောင့်ယောဇာဝဒတတံဇီဝေထုတ်ပြင်ညောယောဇာခြင်းပုဂ္ဂိုလ်တွေကထုတ်ပြင်ညောသိညံပညာမရှိပါဘဲနဲ့ပါညံပညာတို့ဆိုရင်သတ္တဝါနဲ့ယုံနံခွဲသိတဲ့ညံ ยุคเตยะนันเตยะนัมมะโกคั่วปิรติเตญญ์ปัญญะเนปรมะโกคั่วปิรติเตญญ์โลขอสุยะเตอะริณันยุคโกติเตนามรูปปริเสดะญญ์ล้อมมามะชิบาเวเนโหสะตะตันนิปุ้งเตยะกาละจาเสสีวิยะเกยะเตชิมิรอเนยะเสกามุตัตตะตุปุคโกยะสีวานะโตนิปุ้งเตยะกาละจาเตชิเวเนยะจินเตปัญญะวันตะตะนันยุคติเตปัญญะชินยะเอกาหันตะนิเตยะตะนันเนมะชีวิตะเตชิปิรอเนยะจินกาเตยอมยะอิ သမာဓိကင်းသောဘာတွေနှိပ်ဆက်တယ်လဲနိဝရဏတရားတွေနှိပ်ဆက်တယ်တည်ငြိမ်သောစိတ်မရှိတဲ့ပုဂ္ဂိုလ်တွေမှာမှတ်ပါကာမိစ္ဆန္ဒနိဝရဏတွေနှိပ်ဆက်တယ်ပြာပါဒနိဝရဏဒီနမိတ်နိဝရဏဥဒိစ္စနိဝရဏဂုဂုစ္စနိဝရဏဝိသိကိစ္စနိဝရဏတည်ငြိမ်သောစိတ်လို့ခေါ်တဲ့သမာဓိ၄မှာမရရင်နိဝရဏတွေနဲ့အသက်ရှင်နေရတာမှာလို့ဖို့မတန်ဘူးတဲ့ကာမဂုဏ်လိုချင်တဲ့စိတ်အာမကျိနာတဲ့စ
ကိစ္စမဆုံးပြနိုင်တဲ့တွေးတောနေတဲ့တန်တရာတွေအဲ့ဒါတွေဘယ်လိုဝေကြီးနေတာသက်ရှင်နေရယင်ကိုကျင်တရားနဲ့ပြည့်စုံပေမဲ့ဝရိယနဲ့ပြည့်စုံပေမဲ့ဒါနနဲ့ပြည့်စုံပေမဲ့ကာမိဆန္ဒစတဲ့နိဝရဏတွေစိတ်ထဲနှောက်ရှက်နေရင်ဒီစိတ်ဟာမကြည်လင်ပါဘူး ပိဋိဒုက္ခမရရင်ကာမဂုဏ်ဘလောက်ပဲပေါ်နေနေဒီလူဟာစိတ်မချမ်းသာရင်ဘာမှလောကမှာလောကနိဗ္ဗာန်ဆိုတာအဓိပ္ပာယ်ရှိအောင်မလဲစိတ်ချမ်းသာမှုဒီပဒနာစိတ်ထဲချမ်းသာအောင်ကနိဝရဏကင်းအောင်လို့ကာမိဆန္ဒစရှိတဲ့နိဝရဏတရားငါးပါးကင်းမှစိတ်ထဲချမ်းသာရတယ်ဆိုတာပိဋိဒုက္ခကိုရမယ်နိဝရဏကင်းတဲ့ပိဋိဒုက္ခရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝအတော်တန်တန်ဖို့ရှိပြီ
နိဝရဏတရား၅ပါးပဲနိုင်တယ်ဆိုတဲ့အကြောင်းကြောင့်ပီတိဒုက္ခကိုရမယ်။သမာဓိစခန်တက်ရင်နိဝရဏတရား၅ပါးကိုပယ်လိုက်တယ်။နိဝရဏတရား၅ပါးရှင်းသွားရင်စိတ်ထဲမှာကြည်အေးပြီးတော့လာတဲ့ပီတိပါဒတိဒုက္ခများရ။ထောပီတိဒုက္ခနဲ့အသက်ရှင်နေရရင်တမန်နဲ့လောက်ပဲနေရနေရဖို့တံပြီတဲ့။ဒါကသမာဓိရဲ့တန်ဖို့နိဝရဏကင်းလို့ဘဝဖို့တံတယ်မှတ်တာ။ ကဲသမာဓိလိုခေါ်တဲ့စူးစိုက်တော့စိတ်တော့ရှိပြီဘဝမှာတကယ်အဖို့တန်တာရပါလားဒုပညာဆိုတဲ့ကုနေကအပိုင်နော်မတဝါနဲ့ယုံနံပြီးတဲ့ညင်လုံးမှာမရှိရင်အဲ့ဒီဘဝဟာသက်ကာယဒိဋ္ဌိကြီးနဲ့သက်ရှိရတာဘုရားတို့ပြောခဲ့တဲ့မကောင်းကျိုးနဲ့ကောင်းကျိုးလေးတွေအတွဲလိုက်နော်သမာဓိကင်းရင်ဗါတဲ့တော့နိဝရဏနဲ့အသက်ရှိတာဖို့မတမ်းသမာဓိနဲ့ပြည့်စုံရင်နိဝရဏကင်းလို့ပီတိဒုက္ခနဲ့နေရ
Now Dambudu Dambushi and Nigabarele, Pina. Now you go read it, Dina, you name and say that you can have a lot of beating and you are young up. Say that they use a Kananava Loma, Namale, Yen Boaha, Bene, Begaya, DDG, Dunn, and other senior and Moloboama, they just come there. Now you my family and Begaya Digala Machime, who? Now you judge an analyst or Atujila, Idiga Judea, Idiga Wooden Adea, Idiga Dina, Idiga Dingara. If you got way in low, we bother now, sugar ma, Kananaba, Shingan and Nale, and Begay Didi got Kimba. Begay Didi go, Baduga, Qua Balay, Nan Yoko, Dide, Pinaga, Quara, Eddie Pina Yama, Pawa, Putan, Eraga, Kanda Rega, Tolay, and Ne Era. Kanago Rega told you that, and Ne Dinyan, the Shaga Malabu Era. Dayan Yosajin Bogo, the Gadogino. Now you day and Nabaloma Panja did a Yanjina Mashiba Bene. Oh, that done the Bondia Galaja, Ozi, we are giving this in the Yazigamu. Tana Bogla, I don't know you go. Marido Bogoya, you are not done the Bondia Galaja. The Gaya Titi Jean, other she beat on the Yajinte. Pinya on Dada, no you go, the Bogo E. See, we down the Gaya Titi came beat up that she beat on the Yajini. They own Yala Babe E. Dajang now Dapan de Bido Lagade, Dambushi de Boy, and Nivara Sura Kanda de Gatuba. Pago do Yamlin Nane Jugo did and Yambina Ya, or you Erava Boa, Dambushi de Nivara. Now you did at Pinyama Mayayan, Maruya Boa, Bekaya, Didi Jin and Niyama, Molo Boa, Apuma Dambi Bulo, Baboja. Kind of the same day. Yosa was at the Danzi way. Yosa was at the dancing we abadan Udaya Bayam. Ega Hansi we dante yo balado Udaya Bayam. Tell us. Yosa Jimbogo diga Udaya Bayam, you know nothing to your kitchen, Jashing Abadan do Abadan Abadan. I call to attending Yam Pimamiya Babele. Was at the dance in Bondia Galaja. Says he we are giving the shimmy on the Yazigamu. That I don't know you never yet. Keep your good mammy men at the Shido Bogo eat. See when I do Nibong the Akala John, that she went the Argentine. Pinya Udia, Yuna, Nabadu, Pijin, Pijin, or Balado, Bathanda, that we mean the Bogo E. Ega Hunt and Nidia, then and then as you eat, and then she be on the Argent at the Yomia E. Now de la Raga Nyambina Yareno, Baloya Nayo, beat it, Nyambina Salu Yoyazo, Namruba Brisida, Nyambo Tayo de Yadanandaya. Dakana Navalo, Vire, Nyalo, Begaya, Dito, Gimba Vire. Tabi met D. Yodiaha, Mire, Luz of Young and Yisweta and Kede, Erabada Diti. D. Widden Adena de Gara, Widden Kanariga, Nisa, Velu, Young and Yipita, and Dabada Ditiko. Yaswabiaga, Anisa, Yunani, Delaza, Pianidelu, Belova Hoho, Anisa Lemakamu, Yoto Lekaneno, Yodiaha, Nisa, Lu, Young and Yipine. A dilu ayusama, rather that date Egyptian Nibian Vire. And Nizago, Mima, Bati the Le, rather that date he got kene. Now, Daniel Biojazo, a piego, Mima, Mire a you, rather that date he kene. A piego, Mima, Bian Mavido, Hulu, you sat at a Osida date he kene. The Karegaja, Luriga, baby, now Mavido, Hulu, Dilu, you get a you got Shidirago. Baby beat up a bear now, Bama, my pit of Usura Daga Osida Diti. Osida Diti, Bershin Shinle. Shuqua, we bother not the Yanne, Kanago, Shulet, Kaja, Yuna, Nabari, Delaza, Pipin, I let do it. Delaza, Jesse, Jesse, I let do it. Pin Lare the Bonne, Jesse, the Bonne Google, do like Billets or Yogi and Yanne Beneshendwa. Oh, Nazozo got Tentara, got a Yuna ha. My beer Pulo Tentara. Good old Jesse, Raji, do it, Visura. My dear Fusore, are you a sad, rather a diddy, a bien mene a chain, Shintwabi? Bien do be a young nanny, bien mabjido, Hulu, you sat at a Osira diddy, Jaleve. I live at the Ajoni, as you said, be a young nanny, a pico, de la Zan, Nilaro. Oh, young nanny, a de la Zan, pipin needed the bushy, eh? A pico, mene a chain, but Osida diddy, like, eh? Tayo, Nama Ruba, Wawotani, na. Now you day and about Pansha theatre, Yamping Yapin. Begaya did he? But I see needed so that Amadina Begaya did he go?
Bazahadi, Bazana, E. Nayogi, that Binaga, Bekaya, Diti go better. Udaya Dazanina, Nayudu, a Piku, Mende, Nyanga. Ozida Diti, Ozida Diti, you go, Piazuda, Ozida Diti, you go, Bazahadi better. Waya Dazanina, a Piku, Mende, Nyanga. Pibia, no? A Piku, Mende, Nyanga. Nada Diti, Nayudi, Mabibu, Kaimiru, you swear that. ดาดาดาเดดีจีโกบะซะฮะดีเบซะไนเนดาอย่างอุริยะบะยะอภิอภิเมนดาดาดาเนอุสิดาเดดีสินเนดีมะบวะมาพุทธะเนภิเปมะมะเมนเตยดาดาดาเดดีเนอุสิดาเดดีละเกมมาบ่ฮุเตรอโลบวะมาอภุมะตันเตบุเตญังอะดีโลอะสิ้นเส้นเป็ดละเดดาอย่างย่อซาโวดาดาตันซีเว อัปปะทันอุทยะปะยังเอกาหังสีวิตันเตโยปัตตะโตอุทยะปะยังโยสาจินปุคคโกติกาอุทยะปะยังยุตตยะนันตยะนะบะโรยะผิดเตเป็ดเตโซเรตะโบโกอัปปะทันอัปปะทันโตก้องสวาเต็นเต็มมะติมะเมญยะติผิดเยโหตะทะตันนิปองเตยะกาละจะออสีสีวิยะเกยะตะชินปิโรเนยะเสกามุตะทะโทผิดเป็ดโกมะเมญเบเนอะตะชินโตปุคคโก ဇီဝနာတော်နိဗ္ဗာန်တရားကလာကြောင့်သက်ရှင်ပြီးနေရာချင်းတဲ့ဥရိယဘယံယုံနာနှစ်သိန်းတို့ရဲ့ဖြစ်ချင်းပြချင်းကိုဘာသာတော်ဘာသာတာတာတွေ့မြင်တော့ပုဂ္ဂိုလ်ဤဧကဟံတဏိတယတဏနဲ့မြဇီဝတံသက်ရှိပြီးတော့နေရာချင်းကသေရောမြတ်ဤတံဖို့ရှိတဲ့ဘဝရဲ့အနှေးဖြစ်ပျက်ကိုမြင်တဲ့ဉာဏ်ဥရိယဘယံညံပေါ့ဒါကြောင့်ဇီဝဥစ္စာဒီလောကနိဗ္ဗာန်မဟုတ်တယ်လေ ဒါကြောင့်ဇီဝဥစ္စာဒီလောကနိဗ္ဗာန်အစစ်မဟုတ်ပါဘူး။ဒါကြောင့်ဇီဝဥစ္စာတွေကထုတ်ရွေ့ထုတ်ရွေ့လှူဒန်းခြင်းဆိုတဲ့ဒါနမှုပြုရင်ဘဝရဲ့အနှစ်ကိုရပြီလို့တချက်မှလိုက်။ဇီဝဥစ္စာဒီအကာ။အသက်ဘလောက်ပဲရှိလို့ဘလောက်ပဲကျန်းမာနေနေကိုချင်းတရားမရှိရင်မကောင်းကျိုးငါမျိုးနဲ့အသက်ရှင်ရတာမို့လို့ဘဝအနှစ်မရှိဘူး။အသက်ရှိချင်းကျန်းမာခြင်းဒီပဒါနမဟုတ်ဘူး။ မကောင်းကျိုးငါမျိုးကိုဖယ်ပြီးတော့အသက်ရှင်ရတာမို့လို့သီလနဲ့ပြည့်စုံခြင်းဒီဘဝရဲ့တန်ဖိုးရှိတဲ့အနှဲနောက်တစ်ဆင့်တဲ့ကိုချင်းတရားဘလောက်ပဲကောင်းကောင်းဝရိယမရှိတဲ့ကိုချင်းတရားဟာလည်းပဲထိတ်တန်းမရောက်နိုင်ပါဘူးကိုချင်းတရားနဲ့ပြည့်စုံသူသည်ထိုကိုချင်းကိုဝရိယနဲ့စပ်ပေးမှထိတ်တန်းတတ်ပါတယ်အဲဒါကြောင့်ဝရိယနဲ့ပြည့်စုံသူသည်တည့်ရောက်ပဲနေရနေရဘဝဖို့တန်တယ်တာမပဒံလုံ
ထိုဝရိယရည်နဲ့ဘလောက်ပဲကြိုးစားနေနေတည်ငြိမ်သောစိတ်မရှိဘဲနဲ့ကြိုးစားနေရင်ဒီဝရိယလည်းခရီးမတွင်ပါဘူးတည်ငြိမ်သောစိတ်လို့ခေါ်တယ်တမာတိကိုရမှာနိဝရဏတရား၅ပါးကင်းပြီးတော့သိရှိရတာဒါကြောင့်တမာတိသည်ပီတိဒုက္ခစီးပွားဥစ္စာတွေနဲ့ပြည့်စုံတဲ့ချမ်းသာတဲ့ပိုးပြီးတော့ကောင်းတဲ့ပီတိဒုက္ခအရသာကိုဖြစ်စေသောကြောင့်တမာတိနဲ့ပြည့်စုံတာဟာဘဝမှာဖြစ်ရင်တန်ဖိုးမဖြတ
ကိုရအောင်ကြိုးစားကြအောင်ခန္ဓာ၅ပါးလောက်နားလေတဲ့ပညာကိုရအောင်ကြိုးစားကြအောင်ခန္ဓာ၅ပါးယုံနာ၅ပါးလောက်မှာမသိရင်တဲ့ကာယဒိဋ္ဌိကြီးနဲ့နေရတာမို့လို့နှိမ့်ပေါင်းတရားကြားပေးမဲ့ဘဝအဖို့တန်အောင်ဘဝအဖို့တန်တယ်ဆိုတဲ့အတွက်ကြောင့်နာယုတ်တရား၅ပါးတည်တဲ့ပညာကိုရအောင်ကြိုးစားအဲ့ဒီနာယုတ်တည်တဲ့ပညာတွေတန်ဖို့ရှိတဲ့ဘဝရဲ့အနှိမ့်ဒါခန္ဓာတွေကထုတ်ရတယ်သီ
ပညာဆိုတဲ့အနှစ်ကခန္ဓာတွေကထုတ်ရတယ်။နာယုတ်တော်သိပြီလုံလောက်ကြလာလို့မေး။သာသနာဒိဋ္ဌိမကင်းသေးဘူး။ဥစ္စေတဒိဋ္ဌိမကင်းသေးဘူး။ဖြစ်ပြမမြင်ရင်။နာယုတ်တို့ရဲ့ဖြစ်ပြကိုမြင်မှသာသနာနဲ့ဥစ္စေတဒိဋ္ဌိနှစ်ပါးကင်းမှာမို့လို့ဘဝရဲ့အကောင်းဆုံးအနှစ်သာရသည်။နာယုတ်ရဲ့ဖြစ်ပြကိုမြင်တဲ့ညာရအောင်ယူလိုက်။ခန္ဓာတွေကဒီညာကိုထုတ်ရတယ်နော်။ ဒါကြောင့်အနိစ္စာတိသဘာဝေဟိအနိစ္စာစရှိသောအချက်တို့ဖြင့်အပိဏပတိပိလနာတအမြဲမပြနှိမ့်ဆက်၍နေလေသောကြောင့်နေသာရသအနှိသာရရှာမရသောဣမတကာယသာဤခန္ဓာကိုယ်ကြီးရဲ့ပါရောနာမှအနှိသာရဟူသည်ကဘာဝနာတရားပါပဲဒီအနိစ္စာချင်းနဲ့မပြနှိမ့်ဆက်တဲ့ခန္ဓာဒုက္ခချင်းနဲ့မပြနှိမ့်ဆက်တဲ့ခန္ဓာ အနာတချင်းနဲ့မပြနှိမ့်ဆက်နေတဲ့ခန္ဓာဗာမြနှိမ့်သာရရှိတယ်လားမကြခင်ပြည့်ရမယ်ငါပြောတော့အခွန်နေခွာ
ควายไล่တယ်ควายไล่တယ်အဘောကတဖခွာလိုက်လဲအခွန်ပဲနောက်တဖခွာလိုက်လဲအခွန်ပဲခွာရင်ခွာရင်နဲ့အခွန်ကြီးပဲထွက်တယ်အနှစ်မရပါဘူးဒီခန္ဓာတတခွာအကားပဲဝေဒနာခန္ဓာတတခွာသင်္ခေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတတစီတတစီခွာခွာခြင်းနှင်းခွာငါပြောတော့လို့အကားကြီးထွက်တယ်မကြခင်သုတ်တံမှာပြရတော့မယ်ဘာမှအနှစ်ရှိတယ် ဒီကန္တအနှစ်ရှိတဲ့တင်ပြီးတော့မောမှပြင်ဆင်နေရင်ဒီပုဂ္ဂိုလ်များဟာအကာကိုပဲမောနေတာဖြစ်ချင်းကြောင့်ဟုတ်လားခန္ဓာကိုယ်ရဲ့အနှစ်သည်အနိစ္စဖြစ်တာဖြစ်မှန်းသိအောင်ကြည်ဒီဉာဏ်ရရဲ့အနှစ်ဒုက္ခပြိတာပြင်းမှန်းသိအောင်ကြည်ဒီဉာဏ်ရရဲ့အနှစ်အနတ္တပြိတာပြင်းမှန်းသိအောင်ကြည်ဒီဉာဏ်ရရဲ့အနှစ်ပါပဲအဲ့ဒါဘဝမှာတန်ဖို့ရှိတဲ့အနှစ်လို့သဘောကြဒီအနှစ်ကိ
ပါရင်စသာရတော်ညတဝါအသာရင်စအသာရတော်ဒေဝရန္တိကိစ္စန္တိသမ္မာသင်္ကပ္ပကောစရာသမ္မာသင်္ကပ္ပကောစရာမင်္ဂနဲ့အကျင့်အစီအတွေးခေါ်လင်ကျေစရာအာယုန်ရှိ၍နေကြကုန်သောရေနရခြင်းလူရောနဘာသတဝါတို့သည်ပါရင်စတကယ်အနှစ်ရှိတဲ့ဒါနသီလဘာဝနာဆိုတဲ့တရားသုံးပါးကိုလည်းပဲပါရတော်အနှစ်ရှိတဲ့အနေအပြင်ဇာနံတိသိရှိကြလေကုန်၏ အသက်ရှိရတဲ့ကျမ်းမာရတဲ့ဘဝရဲ့ကိုခန္ဓာရဲ့ဆိုတဲ့အကာတွေကိုလည်းပဲအသာရတော်အနှစ်မရှိပါဘူးလို့ဇာနန္တီသိရှိကြလေကုန်၏ဒေတော်အနှစ်နဲ့အကာခွဲပြီးတော့သိရှိနားလည်ကြတဲ့လူအပေါင်းတို့သည်ပါရံတကယ်မှန်မှန်သင်္ကပ္ပကောစရာမှန်ကန်တဲ့အတွေ့အခေါ်အယူဆလက်ခံထားကြကုန်သည်ဖြစ်၍ပါရံတကယ်အနှစ်စေအနှစ်မှန်ဆိုတာကိုအဋ္ဌိကေသန္တီလက်စုပ်လက်ကိုင် Bye bye, Mimi, Yashi, Nain, Ya, Le, Gong, Daddy.